ဘသူတွေရှိတယ်လို့ရှိရင်လည်းအကြောင်းကြားရုံဘသူတွေရှိတယ်ရှိရင်လည်းအကြောင်းကြားရုံမပြောမပြီးမတီးမမြည်ဆိုလို့အတန်တွေမျိုးစုံထွက်လာလို့တော့နည်းနည်းတော့ပြောရမှာပေါ့ဗျာမုံလည်းမတက်နိုင်ဘူးချစ်လည်းမတက်နိုင်ဘူးမုံလည်းမတက်နိုင်ဘူးချစ်လည်းမတက်နိုင်ဘူးပြောရမှာပဲနော်အဲ့တော့ဗာပြောချင်တာလဲဆိုတော့အတန်လေးနားထောင်ကြည့်တယ်အတန်လေးနားထောင်ကြည့်တယ်အတန်လေးနားထောင်ကြည့်တဲ့ခါကျတော့ကြည်ကွဲစရာတွေစိတ်ညစ်စရာတွေအများကြီးတွေ့ရတာကျွန်တော်မသိလို့မေးတာနော်ကျွန်တော်နှစ်ခုပြောမယ်ကျွန်တော်တကယ်မသိလို့ကျွန်တော်တကယ်မသိလို့ပါနော်နည်းနည်းလူဆောက်ပေးမယ်လူဆုံပြောမယ်မြောက်ဒီကိစ္စနဲ့ပတ်သက်ပြီးတော့လေပြောပြမယ်မြောက်ဒီကိစ္စနဲ့ပတ်သက်ပြီးတော့လိုင်းကြနေတာဗျလိုင်းကြနေတာဒီရက်ထဲမှာလိုင်းကတော်တော်ကြတယ်အဲ့တော့နည်းနည်းပြောပြမယ်ဗျာ355ရဲ့356ရဲ့359ရဲ့ပေါ့နော်အခု295သင်္ကန်းညီနောင်ပြူပါကျွန်တော်တို့အဲ့ဒီမတိုင်ခင်ပေါ့ကျွန်တော်တို့ဒီဥစားဒီမတ်လလောက်မှာကျွန်တော်ဖေဖော်ဝါရီနဲ့မတ်လလောက်မှာကျွန်တော်တို့ကော့ဂရိတ်ပွဲကြီးဖြစ်တယ်ကော့ဂရိတ်ပွဲကြီးဖြစ်ပြီးတဲ့အချိန်မှာသင်္ကန်းညီနောင်ဗျူဟာကိုကြော်ပြီးတော့မြောက်ရီအဆက်မှာဓာတ်ပုံတွေရိုက်ကြတာပေါ့အဲ့မှာတည်းကကျွန်တော်တို့ကသိတယ်အဲ့မှာမြောက်ရီကိုတော့မျက်စောင်းထိုးလာကြပြီပေါ့ကျွန်တော်တို့အမှလည်းသိလိုက်တယ်အဲ့တော့ဒီမှာလည်းတိုင်ပင်စရာရှိတယ်တိုင်ပင်ပြောစရာရှိတယ်ပြောတာရောရှိတယ်တချို့ရတယ်ဒီနေ့ကျွန်တော်တို့ကဘာကိုပြောချင်တာလဲဆိုတော့ကျွန်တော်တို့စစ်တိုက်တာကနိုင်ကျင်လို့တိုက်တာလားဓာတ်ပုံရိုက်ကျင်လို့တိုက်တာလားနံပါတ်1တစ်ချက်အဲ့ဒါစဉ်းစားရမယ်ကျွန်တော်နိုင်ကျင်လို့တိုက်တာလားစစ်ကောင်စီကိုနိုင်ကျင်လို့တိုက်တာလားဓာတ်ပုံတွေကို line ပေါ်သူလည်းတိုက်တယ်ငါလည်းတိုက်တယ်ဆိုတာကိုအပြန်အလှန်သိဖို့ကျွန်တော်တင်ကြတာလားအဲ့ဒါအရေးကြီးရလေနောက်တစ်ချက်ဒီ295မှာဖြစ်သွားတဲ့ပြဿနာကအတွင်းမှာရှိတဲ့လူတွေကသိတယ်သူ့ဘာသူအလံပဲထောင်ဘလို့နီးနဲ့ထောင်သွားတာကအစကျွန်တော်တို့ကသိတယ်အဲ့ဒါကိုမျိုးတွေဝေဖန်နေတဲ့လူတွေလည်းကျွန်တော်တို့မှတ်တမ်းယူထားတယ်တခါကြလို့ရှိရင်စစ်ရဲ့တဘောမှာကျွန်တော်ပြောသလိုပဲအမှုပညာဆန်တဲ့မာယာများတယ်လူဘိန်းအကြိုက်ရေးလို့မရဘူးစစ်ပွဲကိုလူဘင်းအကြိုက်ရေးလို့မရဘူးအရှိတရားကိုပဲရေးရတာအဲ့တော့ကျွန်တော်တို့စစ်ပွဲကိုလက်တွေ့ကြကျွန်တော်တို့ကရေးကြမယ်ဆိုလို့ရှိရင်ကျွန်တော်တို့စာပြီးတော့ချီတက်တယ်ကစပြီးတော့ကျွန်တော်ကရေးရတဲ့သမိုင်းနေလေဘာဖြစ်လို့ကိုလိုချင်တာဆွဲပြီးတော့ဟိုလူပုတ်ခတ်ဒီဖွဲ့စည်းပုတ်ခတ်ပြီးတော့ပြောနေကြတာတော့နောက်တစ်ချက်ကျွန်တော်တို့ကအင်ရှင်လားဧည့်သည်လားကျွန်တော်တို့ပြောခဲ့ပြီးသားကျွန်တော်အတိပေးခဲ့ပြီးသားလေကော့ဂရိတ်မှာမနေကြပါနဲ့ကော့ဂရိတ်မြို့ကိုစွန့်ကြပါလို့အကောင်းပြောတာမဟုတ်တာရန်သူရှိကိုသတင်းပေးတဲ့အဖွဲ့တွေရှိတယ်ရန်သူရှိကိုသတင်းပေးစရာမလိုဘဲနဲ့ကိုအချက်လက်ကိုလိုင်းပေါ်ကရအောင်လုပ်ပေးတဲ့လူတွေရှိတယ်အဲ့ဒါဂုံစားတယ်လို့ခေါ်တယ်အားလုံးကအသက်တွေနဲ့ကြီးပဲအားလုံးကဘဝတွေနဲ့ကြီးပဲတော်ပြီလေဘလောက်တောင်ဆက်ဖြစ်ချင်ကြတာဘာတွေဖြစ်ချင်ကြတာတော့ကျွန်တော်တို့ကစစ်အာဏာရှင်ကိုတိုက်နေတာ
ကျွန်တော်တို့ line ပေါ်မှာတင်ပြီးတော့ဟိုပြောဒီပြောလုပ်လို့မရသလိုဟိုတင်ဒီတင်နဲ့ကျွန်တော်တို့ကသွားပြောလို့မရဘူးကျွန်တော်တို့ရဲ့အကောက်တွေမှန်မရအောင်စစ်အုပ်စုကသူ့ဟာနဲ့သူစောက်ကြည့်ပြီးသားကျွန်တော်တို့ဘယ်နာကိုရောက်နေပါပြီကျွန်တော်တို့ဗမာတိုက်ပွဲတွေဖော်နေပါပြီကျွန်တော်တို့ရန်သူအလောင်းတွေဘယ်လောက်ရပါပြီကျွန်တော်တို့ဘယ်လိုမျိုးတွေတိမ့်ပိုက်လိုက်ပါပြီမဖြစ်သင့်ဘူးလို့ထင်တယ်ဆိုလိုချင်တာရန်သူမထိုးဆွရဘူးရန်သူမထိုးဆွရဘူးအဓိကစစ်ကောင်စီကလည်းဝါရဖြန့်တယ်ဘာလို့ဆိုဒီကျွန်တော်တို့ဒီတောင်ပိုင်းကမြောက်ရီကလူမျက်စိကျနေတဲ့သတင်းအရင်းမြစ်ကြီးကိုဇန်းတင်ပြီးတော့မီဒီယာတွေကရောတခြားသောအခြေအနေတွေရောတင်နေကြတာပေါ့ဒါပေမဲ့တစ်ဖက်မှာသူတို့စစ်ရှုံးတဲ့ကိစ္စကိုဖုံးကျင်တာသူတို့ရဲ့ဟိုဘက်မှာစစ်ရှုံးတဲ့ကိစ္စတွေကိုဖုံးကျင်တာကရင်ဒီမှာစစ်ရှုံးနေတယ်ကျွန်တော်ရှမ်းပြည်တောင်ပိုင်းစီဆိုင်တို့ဘာလို့မှစစ်ရှုံးနေတယ်အညာအမြေးမှာဒီကောင်တွေစစ်ရှုံးနေတယ်ပပဆက်ဆက်ဖြစ်တာနော်ပပဆက်ဆက်အဲ့ဒါယူဖုံးတာလေတချို့ဆိုအရာတော်ဆိုတာမန္တလေးနဲ့18မိုင်ပဲဝေးတယ်အရာတော်မြို့တော်မှာသူတို့တိုးမပေါက်ဘူးဒါတွေကိုသူတို့ဘက်ကစိတ်သက်စစ်စင်ရေးအရလော်ဘီတွေနောက်ပြီးတော့ခွက်ခောက်တဲ့အဖွဲ့ကသူတို့မြောက်ရီမျိုးဝင်တိုးလို့မရတဲ့ခါကျတော့မနာလိုမှုတွေဖြစ်လာတာဒါပဲကျန်တာဘာမှမဟုတ်ဘူးပြီးကျရဲဘော်တွေကြားတယ်မဟုတ်မကြောက်ကြားတယ်ဘာဖြစ်လို့ကျွန်တော်တို့မှကြီးစံမရှိတော့ပါဘူးကျွန်တော်တို့ကဒုံးနေနဲ့ချနေပါတယ်ကျွန်တော်တို့ကဘလိုနီးနဲ့စစ်ပြူတွေဖော်ပါတယ်ဆိုတော့ဘာဖြစ်လို့ line ပေါ်မှာရှောက်တင်တာတော့ဘာလို့ Telegram တွေမှာရှောက်တင်တာတော့ဒီ Telegram ဆိုတာကစစ်အုပ်စုကနေတမင်သက်ကြီးကိုလှုပ်ထားတဲ့ရုရှားဖောင်ဒေးရှင်းကြီးတရုတ်ဖောင်ဒေးရှင်းကြီးသူတို့အကုန်ထိချုပ်ထားတာအမေရိကန်ကဒီစောနာပြောတဲ့Telegram ကိုဘန်းထားတာအမေရိကန်မှာသုံးလို့မရဘူးလေအမေရိကန်မှာလုံးလို့မရဘူးလေဘလို့တွေဖြစ်နေကြတာတော့ကျွန်တော်မသိလို့မေးတာကျွန်တော်တို့ကဧည့်သည်ဆိုတာကအင်ရှင်စကားကိုနားထောင်ရမယ်3 နှစ် 3 မိုးလုံးကျွန်တော်တို့လွတ်ထားပြီးပြီ3 နှစ် 3 မိုးလုံးကျွန်တော်တို့လွတ်ထားပြီးပြီကဲဘာတွေဖြစ်သွားလဲနောက်တစ်ချက်လွတ်တော်ကိုယ်စားလှယ်ကြီးကမသိရင်ပဲမြဝတီမြို့ကြီးကိုဒီနှစ်ခွန်5ကြီးကိုဒီမြဝတီမြို့ကြီးတိမ်မှုကိစ္စကိုသူကနှစ်ပေါင်းရှည်ကြာစွာဖြစ်စူးစမ်းခဲ့သမျှကဒီနေ့မှအရာထင်တယ်ဆိုတော့ဘာလို့တင်တာတော့ကျွန်တော်မသိလို့မေးတာနောက်အောင်စရာစစ်ကြောင်းကြီးကမြဝတီမြို့ကိုဝင်သွားပြီလားစစ်အုပ်စုကနေအောင်စရာစစ်ကြောင်းလို့တတ်မှတ်လိုက်တဲ့အောင်စရာစစ်ကြောင်းကြီးကမြဝတီမြို့ထဲဝင်သွားပြီလားမြဝတီမြို့မှာခင်ဗျားတို့ပြောတဲ့စစ်တပ်ကနေရာယူလိုက်ပါပြီစစ်တပ်ဒီရဲတွေစစ်သားတွေကမြို့မှာနေရာယူလိုက်ပါပြီဆိုတော့သူတို့အဲ့ဒီစစ်သားတွေကနေပြီးတော့တပြေပန်းနေနဲ့ကြိုနေပြီလားအောင်စရာစစ်ကြောင်းကြီးကိုမသိလို့မေးတာဟိုကော့ကရိတ်ကနေစွန့်ကြဆိုတဲ့ခါကျတော့အတန်ထွက်လာတယ်KNU ကဘာဖြစ်တယ်ညာဖြစ်တယ်စစ်မတိုက်ခိုင်းဘူးဘာဖြစ်တယ်ညာဖြစ်တယ်ထိုးကျွေးတော့မယ်ပါညာမဟုတ်ဘူးလေကျွန်တော်တို့မှာသတင်းရင်းမြစ်တွေအများကြီးရှိတယ်လေဖြစ်လာမယ့်အကျိုးဆက်ကိုသိလို့အကုန်လုံးကကြိုပြောတာလေကျွန်တော်တို့ကဧည့်သည်တွေအင်ရှင်စကားနားထောင်ရမလေဒီအချိန်မှာအရေးကြီးသွားပြီကျွန်တော်တို့ UNG အတွက် MOD အတွက်စစ်တိုက်နေတာမဟုတ်ဘူးအဲ့ဒါတော့နည်းနည်းနားလဲတာဖို့လိုတယ်နံပါတ်1ချက်နောက်ပြီးတော့စစ်ခေါင်းဆောင်တွေတက်မှုတွေလိုအပ်တာတဲ့ပို့ပြီးတော့လှုပ်တဲ့အလုပ်တွေရှိတယ်ပွဲမပြီးသေးဘူးလေဘာတွေလျှောက်ပြောနေကြတာတော့ပွဲပြီးသွားပြီလားအဆင်ပြေသွားပြီလားစိုးဝင်းကကိုမာဖြစ်နေပြီဗိုလ်ချုပ်စိုးဝင်းကကိုမာဖြစ်နေပြီသူတို့ချင်းချင်းလှုပ်ကြံမှုတွေဈားမှာစိုးဝင်းကသွားပြီမင်းအောင်လည်းစိုးဝင်းထားမှာမဟုတ်ဘူးဘာလို့ဆိုတော့ तू ကအစိုးရနေရာကိုယူရင်တက်ချုပ်ကြီးနေရာကို तू ပေးရတော့မှာအဲ့တော့စိုးဝင်းကတက်ချုပ်ကြီးဖြစ်သွားရင်မင်းအောင်လည်းလူဘာဝါးကများကိုစိုးဝင်းကအနီးကနေတော့ပိုသိတယ်လေမဟုတ်ကျွန်တော်တို့မသိလို့မေးတာပါအဲ့တော့မနေခြင်းနဲ့ညီကို PDF တွေလည်းဖိနှိပ်တယ်လို့ခံစားရရင်ကျွန်တော်တို့နဲ့ဆက်သွယ်ဘယ်သူကဖိနှိပ်တာလဲဘယ်တပ်ဖွဲ့ကဖိနှိပ်တာလဲအချက်လက်လေးစုံစုံလင်းလင်းတော့ပြောဖို့လိုတယ်ဒါပေမဲ့ထွက်သွားပြီးတော့မှမကောင်းကြောင်းပြောတာတော့ဒါအဆင်မပြေဘူးလို့ကျွန်တော်မြင်တယ်နော်ဒါကျွန်တော်အဆင်မပြေဘူးလို့မြင်တယ်အကုန်လုံးကအားလုံးအတွက်အလုပ်လုပ်နေတာဒါလေးတော့နားလဲဖို့လိုတယ်ကိုယ့်ရဲ့စိတ်ခံစားချက်တစ်ခုတည်းကိုကျွန်တော်တို့ကရှောက်ပြောကြမယ်ဆိုရင်တော့အများကြီးပြောလို့ရတာပေါ့ခွက်ခောက်တဲ့အုပ်စုကသူတို့ကရင်ပြည်နယ်မှာတောင်ပိုင်းမှာသူတို့က
ချဲလေလို့မရတဲ့ခါကျတော့တောင်ပိုင်းမှာသူကချဲလေလို့မရတဲ့ခါကျတော့မြောက်ပိုင်းကိုရောက်သွားတယ်မြောက်ပိုင်းမှာအကူညီတောင်းလာတယ်စီရေးရရောစီရေးရအကူညီတောင်းလာတယ်နိုင်ငံရေးရသူတို့ဂတိကိုပေးတာဘာတစ်ခုမှမရှိဘူးသူတို့တိုင်းရင်းသားတွေကြားထဲမှာဟိုလျှောက်သွားဒီလျှောက်သွားဟိုလျှောက်ပြောဒီလျှောက်ပြောနဲ့ဒါကအဆင်မပြေဘူးလို့တော့ကျွန်တော်တို့ကမြင်တယ်ပြည်သူလူထုကဘာလို့သိတာမလဲဆိုတော့ကျွန်တော်တို့ဒီယနေ့ကာလဆရာနာရှင်ကိုအမြင့်ပြတ်တွန်းလှန်တဲ့နေရာမှာဟိုအဲ့တော့ဆရာနာရှင်ကိုအမြင့်ပြတ်တွန်းလှန်တဲ့နေရာမှာကျွန်တော်တို့ကတတိထားဖို့တော့လိုတယ်တချို့စကားတွေတချို့သတင်းတွေကမနာလိုဝင်တိုမှုတွေကနေတဆင်မလိုလားအပ်တဲ့ပြဿနာတွေကိုပြောပြတာသူတို့နှစ်ခွန်းငါးမှာအလံထောင်ရတယ်ဘာကြောင့်အလံထောင်လဲဆိုတာအဲ့မှာတာဝန်ယူရတဲ့လူတွေကိုစုံစမ်းကြည့်ချက်တေချာသတင်းရင်းမြစ်ကိုတေချာစုံစမ်းတော့နောက်တစ်ချက်ကျတော့ခင်ဗျားတို့ဒီစစ်ကြောင်းတွေကနေပြီးတော့တရားဝင်တင်တဲ့ကျွန်တော်တို့ဘာတွေလိုအပ်ပါလဲကျွန်တော်တို့ကဘယ်လိုဖြစ်နေပါပြီဆိုတော့တင်ထားတာရှိတယ်အဲ့တော့ဘာလို့လဲဆိုတော့စစ်အုပ်စုကမြောက်ဝတီအစားကို၄ဂိတ်ကိုအဲ့ဒီစောတော့ပြောတဲ့ဒီတက်မ6ပေါ်ဘုံကျဲတာပတ်ဆက်တက်မ6ပေါ်ဘုံကျဲတာပတ်ဆက်အဲ့ဒီရက်ကဘယ်သူမှတော့မသိလိုက်ဘူးတချို့ဆိုစကန်တွေပါရှောင်ပြေးသွားတယ်အဲ့ဒီကိုစစ်ကြောင်းတွေဝင်သွားတယ်ကျွန်တော်တို့မသိလို့မေးတာနော်တချို့ဟာတွေကပြန်စဉ်းစားကြဗျာနော်ဟိုကျွန်တော်တို့ကဟိုလိုက်ပြီးတော့ဘသူ့ဘက်မှပြောနေတာမဟုတ်ကျွန်တော်မှားတဲ့ဒီမှာပြောနေတာပဲအကုန်လုံးဘယ်ဟာမှားတယ်ဘယ်ဟာတော့မှန်တယ်ဒါကျွန်တော်တို့ပြောနေကြပဲကျွန်တော်ပြောမှာပဲအဓိကကျွန်တော်တို့ပြောချင်တာကကိုခွက်ခောက်အလှခံမဲ့ကိစ္စတစ်ခုတည်းနဲ့တော့ဟိုလူဆွဆွဲဒီလူဆွဆွဲဟိုလူပြစ်တင်ဒီလူပြစ်တင်ကတော့တိတ်ဆင်မပြေဘူးလို့တော့မြင်တယ်ကျွန်တော်တို့ကသူများအိမ်မှာလာနေတာသူများ channel မှာကျွန်တော်အိမ်ဆောက်ထားတာအဲ့ဒီအိမ်ဆောက်ထားလို့ရှိရင်သူ့ channel ကစီမင်းစည်းကမ်းကိုတော့နားလည်ရမယ်ဟိုအပင်ကိုမခူးနဲ့ဒီအပင်ကိုမခုတ်နဲ့တော့သူပြောရင်ပြောလိမ့်မယ်အဲ့ဒါတော့နည်းနည်းနားထောင်ဖို့တော့လိုတယ်လို့တော့ကျွန်တော်ယူဆတယ်ဗျာနော်ကျွန်တော်တို့ပြောချင်တာလေဟိုအပင်မခုံးနဲ့ဒီအပင်မခုံးနဲ့ဟိုရွက်မခူးနဲ့ဒီရွက်မခူးနဲ့ဆိုတာလေတားမြစ်ထားပြီးသားအစည်းကမ်းထုတ်ပြီးသားဒီပေါ်မှာကျွန်တော်တို့ကသွားပြီးတော့အရစ်တက်လို့မရဘူးသူ့အရိပ်မှနေနေတာကိုကျွန်တော်တို့သိပါတယ်တချို့ဟာတွေကမပြောချင်လို့တာကျွန်တော်တို့ကနည်းနည်းလေးတီးခံနေတာမပြောသင့်တဲ့စကားတွေလည်းကျွန်တော်မပြောဘူးတချို့ဟာတွေရန်သူကိုသတင်းပေးသလိုဖြစ်မှကြောက်လို့ကျွန်တော်တို့ကိုယ်တိုင်ကပြောတဲ့စကားတွေမှာကျွန်တော်ကဆင်ကျင်ရတယ်မြဝတီမျိုးကြီးကိုသိမ်းနေပါမြဝတီမျိုးကြီးကဘယ်လိုဖြစ်ပါလဲကော့ကရိတ်မျိုးကြီးကဘယ်လိုဖြစ်ပါလဲဆိုဒီခေတ်သစ်မီဒီယာအတင်တယ်စောက်ပေါက်ပန်းလေးတဲ့သူတို့အဲ့မီဒီယာသိမ်းလိုက်တဲ့မျိုးဘယ်တော်လန်ရေးအဖွဲ့အစည်းမှတရားဝင်သိမ်းပါတယ်လို့မကြေညာဘူးတရားဝင်တိုက်ပါတယ်လို့လည်းမပြောသေးဘူးဒါကိုဘာဖြစ်လို့မီဒီယာဖွာတဲ့ဟာတွေကိုရှောက်ရောင်ပြီးတော့အောင်ရမယ်လို့ငါတို့ကလေးတွေကျမ်းပါကျွန်တော်တို့ဒီ PDF ညီကိုတွေကျွန်တော်လေးစားပြီးသားကျွန်တော်တို့ရဒါညီကိုရဲဘော်တွေကျွန်တော်တို့ကအကုန်လုံးဆိုတော့ရင်နဲ့ရင်ပြီးတော့ခံစားရတာခံစားလို့လည်းကျွန်တော်တို့ကထွက်ပြောနေရတာစကားတွေကစကားတိတ်ပြောချင်တာမဟုတ်စကားပြောအချိန်ကုန်တယ်ဒါပေမဲ့ပြည်သူလူထုဂျင်းထဲခံနေရတာကိုမကြိုက်တာတက်ပြောရင်ပြည်သူလူထုဂျင်းထဲခံနေရတာမကြိုက်တာရှင်းလေးပဲလေကျွန်တော်ပြောတာဒီနှစ်ခွန်ကစာသိမ်းနေတဲ့အချိန်မှာဘာဖြစ်လို့သွားပြီးတော့မှဓာတ်ပုံတက်ရိုက်တာလဲ355မှာဘာလို့ဓာတ်ပုံတက်ရိုက်တာလဲဒါမြဝတီမြို့ကြီးကိုတိမ်းနေတဲ့ကိစ္စနဲ့ပတ်သက်ပြီးတော့မြဝတီမြို့ကိုတိမ်းမယ်လို့ဘယ်သူမှလည်းမပြောဘဲနဲ့သူတို့မှသူပါဇက်တွေကတိမ်းနေတာပြီးတဲ့အခါကျတော့ဘာပြောလဲနှစ်လာစူးစမ်းခဲ့သမျှအခုမှအောင်တီးအောင်မွေးနေစားရတော့မယ်ဆိုတော့ကလင်ကကြစ်မိန်းမတယောက်ကသွားပြီးတော့ဓာတ်ပုံရိုက်ပြီးလိုင်းပေါ်တင်တဲ့ကိစ္စကျွန်တော်တို့ကဘာနွားတွေလားကျွန်တော်တို့ကဘာလဲနွားတွေလားမသိလို့မေးတာသူတို့ခိုင်းတာကျွန်တော်တို့လုံနေတာလားကျွန်တော်တို့လွတ်မြောက်ခွင့်အတွက်ကျွန်တော်တို့တိုက်ပွဲဝင်နေတာလေဘာလေးခုံလက်စားတာတော့တယောက်ကစရွာလုံးလေကျွန်တော်တို့ဒီဗမာတော်လန်ရေးဗမာနိုင်ငံရေးသမားတော်တော်များများပြန်ကြည့်အခုနောက်ပိုင်း88နောက်ပိုင်းအကောင်တွေပူတော်ဆိုးသေးတယ်ဗမာနိုင်ငံရေးသမားတွေသူများတကာကိုချနေမှုသူများတကာကိုချစားဖို့နိုင်ငံရေးအမျက်ထုတ်ဖို့တော်လန်ရေးအမျက်ထုတ်ဖို့စောင့်ရမ်းလဲတာသူတို့မှ professional တင်လာတာဘာတစ်ခုမှမရှိဘူးစောက်ရည်ချင်းလည်းမရှိဘူးခိုးမယ်လိမ်မယ်ကလင်ကြမယ်ဒီ၃မျိုးကလွယ်သူတို့ဘာမှမသိဘူးအခုဝါရတွေမျိုးဖြန့်တယ်စစ်အုပ်စုကလည်းမနိုင်တဲ့ခါကျတော့ဝါရဖြန့်တယ်ဟောဒီဘက်ကခွက်မခောက်ရတဲ့အဖွဲ့ဂုံစာဓာတ်ပုံမြဲရတဲ့အဖွဲ့ကလည်းစောက်ကြက်တွေတုံးပြီးတော့ပြောတယ်အဲ့တော့ကျွန်တော်မေးမယ်အောင်စီရစစ်ကြောင်းကြီးကမြဝတီမြို့ထဲရောက်သွားပြီလားကျွန်တော်မသိလို့မေးတာမြဝတီမြို့ထဲဝင်သွားပြီလားညှိနှိုင်းဆောင်ရွက်မှုတွေလုပ်နေပါတယ်လို့တေချာတဲ့သတင်းရင်းမြစ်ကပြောပါတယ်ဘယ်သူတွေကဘာတွေပြောနေကြတာကျွန်တော်တို့လည်းစဉ်းစားလို့မရဘူးကျွန်တော်တို့တော့ဒီမှာတောက်လျှောက်ကြည့်နေတဲ့လူတွေတောက်လျှောက်မေးနေတဲ့လူတွေတောင်မှကျွန်တော်တို့စဉ်းစားလို့မရဘူးကျွန်တော်ပြောချင်တာကလေ
တကယ်လို့ကိုမလုံခြုံဘူးကိုဖိနေတယ်ထင်ရင်ကျွန်တော်တို့ဆက်သွယ်ပါနော်ကျွန်တော်တို့ဆက်သွယ်ပါကျွန်တော်တို့လည်းနိုင်အောင်ပါနော်ကျွန်တော်လည်းဓာတ်ရိုက်ဆက်သွယ်ကျွန်တော်တို့တော့အသက်အန္တရာယ်ချင်းချောက်နေပါတယ်ဘယ်အဖွဲ့အစည်းကဓာတ်ရိုက်ပြောဒီကရင်ပြည်နယ်တောင်ပိုင်းမှာဖြစ်နေတဲ့ပြဿနာတွေကိုကျွန်တော်တို့ဓာတ်ရိုက်ရှင်းပေးမယ်ဟုတ်ပြီလားဆောတော့ပြောလို့ဖင်ရပြီးတော့ဟိုထွက်သွားဒီထွက်သွားပြီးမှဝေးရောက်တော့မှပေါက်ပန်း40မပြောနဲ့အဲ့ဒါအဆင်မပြေဘူးကျွန်တော်ဘသူ့ဘက်မှကာကွယ်ပြီးပြောနေတာတော့မဟုတ်ဘူးနော်ဒါတော့နည်းနည်းလေးသိဖို့လိုတယ်နော်ဒါတော့နည်းနည်းသိဖို့လိုတယ်ဒါတော့နည်းနည်းလေးနားလည်ဖို့လိုတယ်နောက်တစ်ချက်ကျတော့ကျွန်တော်တို့တခုတော့ပြောချင်တယ်အဲ့ဒါဘာလဲဆိုတော့ဒီတော်လန်ရေးမှာအလူကန်တဲ့ကိစ္စတွေတစ်ဖွဲ့နဲ့လည်းမတက်တယောက်နဲ့လည်းစောက်ပြဿနာတွေတက်မျိုးစုံကျွန်တော်ပြောမှာထိုင်းမှာမြန်မာအလုပ်သားဘာသာပေါင်းစုံလူမျိုးပေါင်းစုံလူကြီး9တန်းရှိတယ်အဲ့ဒီက9သိန်းလူကြီး9သိန်းတလောက်ဘတ်100ပဲလှူလူကြီး9သိန်းတလောက်ဘတ်100ပဲလှူကိုယ့်ဘက်ကမြောက်ကြည့်ဘယ်လောက်ရမလဲလို့တကယ်ပြောပြတယ်နော်တော်လန်ရေးကိုတကယ်ချစ်တယ်ဆိုရင်လေ2နှစ်မကြိုးစားရဘူး2နှစ်ဟိုနိုင်ငံခြားအမေရိကတို့ဘာလို့ဖင်လန်တို့လစ်အဲ့ဒီကောင်တွေစိတ်ဝင်သားနဲ့အဲ့ဒီကလူတွေစိတ်ဝင်သားနဲ့လက်ရှိထိုင်းထဲမှာရှိတဲ့အလုပ်သမားမြန်မာအလုပ်သမားတကယ်တော်လန်ရေးပေါ်မှာလည်းလုံနေကြနေတဲ့လူအများကြီးတွေ့ရတယ်အဲ့အလုပ်သမားတွေကတာဝန်ခံတွေရွေးထုတ်ပြီးတော့လူ9သိန်းကနေပြီးတော့စုစည်းနဲ့တလောက်ဘတ်100ပဲထက်ကိုယ့်ဘောင်ကိုမြောက်ကြည့်လူ9သိန်းဘတ်100ကို9သိန်းနဲ့မြောက်ပေါ့ဗျာဘယ်လောက်ရမလဲလို့ဘာမှထိုင်းထီလည်းထိုးကြမလို့ဘာမှလည်းထိုးကြမလို့ဘတ်100ဘာမှမဖြစ်ဘူးဘတ်100တနေ့လောက်ခါစားတော့မရှိဘူးတော့လူဦးရေ9သိန်းဘတ်100စီစုပြီးတော့လှူကြည့်လိုက်ဘာမှဟိုအဖွဲ့ကလူကန်ဒီအဖွဲ့ကလူကန်ဟိုလူဘာညာအဲ့ဒါသွားလှုပ်เสียတော့မလို့တကယ်လှုပ်ပေးမဲ့လူရှိလားတကယ်အဲ့လိုစုစည်းနိုင်လားတော်လိုင်း2နှစ်မကြာဘူးအာမခံတယ်တော်လိုင်း2နှစ်မကြာဘူးအာမခံတယ်ဘာမှဘွန်းလဲရောင်းကြမလို့မြေလဲရောင်းကြမလို့ဘာမှနိုင်ငံတော်စောက်ကြောင်းစောက်ကြီးကြောက်တယ်ပြောစရာအကြောင်းမရှိတာကြီးခန်းနာနဲ့ဟိုကလုံးမယ်တရားလုံးမယ်ပြောစရာအကြောင်းမရှိတာတကယ်အဲ့လိုလုပ်ကြည့်လိုက်တစ်ဖွဲ့နဲ့တဲ့သွားပြီလားဟိုမဲလက်မှတ်ရောင်းတဲ့လူနဲ့ဟိုလူခံတဲ့လူနဲ့ဟိုခေါင်းစဉ်ဟိုဖွဲ့အားဒီဖွဲ့ဟိုဖွဲ့နဲ့ဒီဖွဲ့နဲ့စောက်တင်းနေပြောဟာဘာဒီမှမသိဘူးဒါအလုပ်မဟုတ်ဘူးရအလုပ်ကအဲ့ဒါမဟုတ်အလုပ်ဆိုတာအဲ့လိုစဉ်းစားရတာမဟုတ်အလုပ်ဆိုတာစဉ်းစားရတာလွယ်လေးလောက်ကတာခတ်တာအေးဒါပေမဲ့လုံတက်တဲ့လူဘိုးကတော့လောက်ကတာလွယ်တာစဉ်းစားရတာခတ်တယ်အဲ့တော့ကျွန်တော်တို့ကစဉ်းစားတယ်လုံလဲလုံတက်တယ်လွယ်လေးပြောပြလိုက်မယ်ထိုင်းနိုင်ငံမှာရှိတဲ့နော်တိုင်းရင်းသားတွေရှိတယ်မြန်မာနိုင်ငံကသွားတဲ့နော်လုပ်သားတွေရှိတယ်လူ9သန်းလောက်မှာ9သိန်းလောက်ပဲစုစည်းလိုက်အဲ့9သိန်းလောက်ကတလောက်ကိုဘတ်100စီလှူပြီးလို့ရှိရင်ဒီဘုတ်ဖွဲ့ထားကျွန်တော်ဒီတော်လိုင်းအစတော့ကျွန်တော်အဲ့လိုပြောခဲ့ဘူးလေအကြံပေးခဲ့ဘူးလေထောင်ထဲမရောက်ခင်အဲ့တော့ဘာကိုပြောချင်တာလဲဆိုတော့ကိုမသိတဲ့အရာကိုဝင်မပြောနဲ့ရန်သူဘက်ကဝါဒဖြန့်တယ်ဘာလို့သူတို့စစ်ရှုံးနေတယ်လေသူတို့စစ်ရှုံးနေတဲ့အတွက်ဝါဒဖြန့်တယ်ရတဲ့နီးနဲ့ဝါဒဖြန့်တယ်မြဝတီမျိုးအာယုံဆိုင်အောင်ရှောက်လို့တယ်အဲ့ဘက်ကခွက်ခောက်တဲ့ဖွဲ့အတူတူပဲဒီမှာတောင်ပိုင်းမှာမှွေလို့မရတော့မြောက်ပိုင်းကိုသွားတယ်အခုနေတိုင်းသတင်းကြားရတယ်မပြောချင်တဲ့တချို့ကိစ္စတွေနေတိုင်းကြားရတယ်ဒီလာနဲ့မြောက်ကြွနဲ့တိုင်းရင်းသားတွေအားနာလို့မပြောတာအဲ့ဒါကိုကောင်းနဲ့ထည့်ထားကြဒါပေမဲ့သူများနေရာမှာနေရင်တော့စီကန်းလေးတော့လိုက်နာကြဗဇက်စီကန်းလူစီကန်းရှိကြဆိုလိုချင်တာကခမားတို့ဖိနှိပ်တယ်မတရားလုပ်တယ်ဆိုအချိန်မြေးဆက်တယ်လို့ကျွန်တော်ပြောတာပြီးရှင်းလေးဟိုမှာချောင်းတစ်ခါပွဲမှာမောင်ဆွေဒုက္ခပေးသွားတယ်သွားအမှပီတဲတွေပါဒုက္ခရောက်ကုန်တယ်ဟိုကရှင်းလေးပြစ်ထားခဲ့ပလိုက်တယ်အကုန်လုံးသွားရှုပ်လို့သွားစစ်ကောင်စီမင်းတို့လက်ပြန်သိမ်းသွားဆိုတဲ့ပုံစံမျိုးမလုံနဲ့လေဗျာနှစ်ပေါင်း80စစ်တိုက်လာတာနိုင်ငံရေးတော်လှန်ရေးအမျက်လာမထုံနဲ့ကျွန်တော်တို့နွားတွေမဟုတ်ဘူးအားလုံးကချွေးတွေတက်တွေနဲ့တိုက်နေတာခမားတို့ဂုံစားပြီးဂုံယူဖို့တိုင်းရင်းသားတွေခမားတို့ခိုင်းတဲ့အတိုင်းလုပ်နေတာမဟုတ်ဘူးဒါတော့သိဖို့လိုတယ်တချို့တွေကလည်းသတင်းအမြင့်ကိုကျင်ညာတဲ့အခါမှာဒါကိုနားလည်ထားဖို့လိုတယ်နော်တိတ်စိတ်ကလည်းပေါက်လာလို့စိတ်ကတော်တော်ပေါက်လာလို့ပြောတာတိတ်မပြောချင်ဘူးမြောက်ဝတီကိစ္စကိုကျွန်တော်ကစောက်ကြည့်နေတာခမားတို့မမြင်ရတဲ့နေရာတွေမှာတရေတပတ်တွေရှိရဲ့တဲ့လားဘလူးဆိုင်တီးဖို့စောက်နေတာခမားတို့မမြင်ရတဲ့နေရာတွေမှာဘလူးတရေတွေရှိတယ်ကျွန်တော်ပြောတာရှင်းလေးမြောက်ဝတီမျိုးကြီးကိုသူတို့အခုစောက်တင်းမှာရေးနေ
KN လေပေါ့ဗျာဘိုချစ်သူအဖွဲ့ကိုဟိုအစားစားရအုပ်ချုပ်ခွင့်ပေးလိုက်တယ်လို့သူတို့တစ်ဖက်သက်ရေးကြတယ်ပေါ့ဗျာနော်အတီမပြုနိုင်တဲ့သတင်းကိုရေးကြတယ်ပေါ့အဲ့တော့ကျွန်တော်မေးချင်လို့စပြီးတော့မင်းအွန်လိုင်းနဲ့စောက်ပြဿနာစတတ်တဲ့အချိန်ကကြားဖြတ်လုပ်ငန်းနဲ့ပတ်သက်ပြီးငွေကြေးရှင်းတန်းပါညာကျွန်တော်တို့ဒီမှာလူကြီးတွေအကုန်လုံးရှင်းခိုင်းလာပြီးွားပြီ conference မှာတော့မှပြဿနာတက်ကြတယ်တချို့ဟာတွေဒါတွေကထားလိုက်တော့မပြောတော့ဘူးကျွန်တော်ပြောချင်တာကကျွန်တော်တို့ကဖြစ်တဲ့နေရာရင်ဖြစ်တဲ့နေရာကိုစကားပြောရမယ်ရောက်တဲ့နေရာဆိုရောက်တဲ့နေရာမှာပြဿနာရှင်းရမယ်ခင်ဗျားတို့ငခုံးမတကောင်ကြောင့်တလေလုံးပုတ်တယ်ဆိုတဲ့ဗမာစကားတော့မှန်ကောင်းမှန်ပဲကရင်မှာခြေကျူးခြေဖြတ်လက်ကျူးလက်ဖြတ်ပဲရှင်းလေးနော်ကရင်မှာခြေကျူးခြေဖြတ်လက်ကျူးလက်ဖြတ်ပဲငခုံးမတကောင်ကြောင့်တော့တလေလုံးဘယ်သူမှအပုတ်မခံဘူးအဲ့တော့ခေါင်းနဲ့ထည့်တာခင်ဗျားတို့ UNG မှာမကောင်းတဲ့ကောင်တွေကြောင့်ကောင်းတဲ့လူတွေနာမည်ပြတ်လို့မရဘူးကျွန်တော်ကရင်အဲ့လိုမဟုတ်ဘူးခင်ဗျားတို့သတိမထားမိလို့ပါတက်မ1ရက်တက်မ2ရက်တက်မ3ရက်တက်မ5ရက်ကမ်ပိန်းလုပ်တယ်ကမ်ပိန်းကာလာပြီးသွားပြီကမ်ပိန်းကာလာတော့မှ15ရက်ထပ်တိုးပေးလိုက်တယ်သဘောပေါက်ပေါ့ဗျာဘာကြောင့်လုပ်တယ်ဆိုတာကျွန်တော်တို့ကရင်ကဘယ်တော့မှအလှမခံဘူးနော်တော်လိုင်းနဲ့ပတ်သက်ပြီးအလှမခံဘူးနော်သူ့ရဲ့အခွန်ဝင်ငွေနဲ့သူ့ရဲ့ပြည်သူလူထုထောက်ပံ့တဲ့အထောက်ပံ့နဲ့သွားတာနော်ဒါကိုလည်းနည်းနည်းနားလည်ဖို့တော့လိုတယ်ကျွန်တော်တို့ကရင်တွေမှာထုံးစံမရှိဘူးအလှခံတာကရင်မှာထဲ့ဝင်ပါဝင်တော်လိုင်းရေးအတွက်တရောက်တရာပါတဲ့လူထုရဲ့ပံ့ပိုးကူညီရဲ့အခွန်နဲ့ပဲသွားတာဒါလည်းတစ်ချက်နားလည်ဖို့လိုတယ်နောက်တစ်ချက်ခုမြောက်ဒီကိစ္စနဲ့ပတ်သက်ပြီးပြောနေတဲ့ကိစ္စတွေကိုကျွန်တော်တို့တိတ်ပြီးတော့ကျွန်တော်ဗမာတယောက်ပါမသိဘဲနဲ့မပြောကြပါနဲ့ကျွန်တော်ပြောတာရှင်းရှင်းလေးအောင်စရစစ်ကြောင်းကြီးကိုတပြေပန်းနေနဲ့ကြိုပြီးတော့မြောက်ဒီမျိုးတွေကိုရောက်သွားပြီလားဆောနာပြောဆို2-5ခွန်ထဲကိုစစ်တပ်ကြီးအလုံးလိုက်ဝင်ပြီးတော့အောင်ပွဲတွေနဲ့ကြိုဆိုလိုက်ပြီလားအလံလေးတင်လိုက်တဲ့ကိစ္စမှာအကြောင်းအရာတွေအများကြီးရှိတယ်သိအောင်စုံစမ်းကိုဖြစ်ချင်တာမပြောနဲ့စစ်အုပ်စုကလည်းဂုံစားမယ်ဘိုးဘက်ကခွက်မခောက်ရတဲ့အဖွဲ့ကလည်းဂုံစားမယ်ဓာတ်ပုံမရရဲ့အဖွဲ့ကလည်းပြဿနာရှာမယ်ဒါဖြစ်နေကြမြန်မာနိုင်ငံမှာဆောနာပြောလို့တယောက်နဲ့တယောက်နဲ့မကောင်းကြောင်းပို့ပေါ့ဗျာဗမာစကားပြောရရင်မကောင်းရင်ကြောင်းပို့ပေါ့အဲ့မျိုးတွေအဲ့တော့ကိုပြဿနာကိုကိုရှင်းတဲ့နေရာမှာဝလုံးချီးတော့မရမ်းနဲ့အဲ့ဒါအဆင်မပြေဘူးတချို့ဟာတွေကခင်ဗျားတို့ကျွန်တော်ပြောတာရှင်းရှင်းလေးကျွန်တော်တို့ PDF တွေကိုတကယ်နှိပ်စက်သလားလူကားဝသလားအရင်တော့ကျွန်တော်မသိဘူးနော်အခုကျွန်တော်တို့ရှိတယ်ကျွန်တော်တို့အချိန်မရွေးအကြောင်းကြားအချိန်မရွေးသတင်းပို့ကျွန်တော်တို့နိုင်တဲ့ဘက်ကလုပ်ပေးမယ်ဘယ်တက်မှဘယ်နေရာမှာဖြစ်တာလဲပြောရှင်းပေးမယ်ကျွန်တော်တို့ဒါပေမဲ့စောစောကပြောသလိုပေါ့မင်းတို့ကော့ကရိတ်မှာမနေနဲ့ကော့ကရိတ်ကိုစုပ်ပေးလိုက်ကြပါပြောတာအကောင်းပြောတာမဟုတ်တာအကြောင်းသိလို့ပြောတာလေတချို့ဟာတွေကအဲ့ဒါတွေကိုနားလည်ပေးပါနားလည်ရမယ်လေကျွန်တော်တို့ကသူများအိမ်မှာနေနေတာကျွန်တော်တို့အခုစစ်လက်တိုက်တဲ့ဒေသပေါင်းစုံနေရာပေါင်းစုံကကိုသားသမီးလိုကိုညီကိုမောင်နှမလိုနေဖို့ထိုင်ဖို့စားဖို့တောက်ဖို့ကအစာအကုန်ပေးရတယ်အလူခံလဲဘာမှမပြောဘူးအလူမခံလဲဘာမှမပြောဘူးခင်ဗျားတို့ပတ်စံအလူခံတယ်တိုက်ပွဲတွေပုံဖော်တယ်မေးကြည့်လိုက်ဘယ်သူတွေလဲ80%ကဒီပြင်းကလူတွေကြီးပဲပြီးရင်ကရင်တွေကဒီကရင်ပြည်နယ်မှာလောက်ရတာပါကျအဲ့ဒါဆိုကိုယ့်နေရာမှာကိုတက်နေပေါ့ခက်ရိုင်းပြောရင်ကိုယ့်နေရာကိုသွားကြပေါ့ဘာဖြစ်လို့ဒီနေရာမှာလည်းနေသေးတာတော့ကျွန်တော်မသိလို့မေးတာစစ်ပညာလည်းသင်ပေးတယ်ဗျာတိုက်ပွဲဖော်ဆောင်ဖို့အတွက်တိုက်တက်အောင်လည်းသင်ပေးတယ်ဗျာကဲကျွန်တော်တို့ကဘာတွေဆက်လုပ်ပေးရအောင်ပါလဲလိုအပ်တဲ့အထောက်ပံ့တွေပေးခဲ့ဘူးတဲ့အချိန်ကပေးခဲ့ဘူးတယ်အကုန်လုံးရေစုံမျောလိုက်တယ်တချို့ကိစ္စတွေအသေးစိတ်ကအစတိတ်မပြောချင်ဘူးစီရေးကိစ္စတွေအဲ့တော့တိအောင်တော့ပြောပြမယ်နေရာတိုင်းမှာတရေတွေရောတပတ်တွေရောရှိတယ်နော်ဘလူးခင်ဗျားတို့ပြောတဲ့ပုံစံဘလူးဆိုင်တီးဖို့စောင့်နေတာကျန်တဲ့ဟာတွေခေါင်းထဲမရှိဘူးအဲ့တော့အောင်စရစစ်ကြောင်းကြီးကမြောက်ဝတီမျိုးတွေဝင်သွားတဲ့ခါကျရင်တော့ပြောကြလေနော်အဲ့ဒါလေးခေါင်းထဲထည့်တာတချို့နေရာမှာဒီဘိုးချစ်သူကနေတော့ KNL လို့ပြောင်းလိုက်တဲ့အချိန်ကသူပြောခဲ့တဲ့စကားရှင်းရှင်းလေးတခြားသော BGF တွေလည်း KNL လို့မသတ်မှတ်ပေမဲ့အဲ့ဒီ BGF တွေကပူးပေါင်းဆောင်ရွက်လာရင်တော့ KNL လက်အောက်ကိုရောက်မယ် KNL ဆိုတဲ့အဖွဲ့အစည်းတစ်ခုတည်းဖြစ်သွားမယ် BGF အနေနဲ့ဆက်နေမယ်ဆိုလဲသူ့အနေနဲ့တားလို့မရဘူးတားပိုင်ခွင့်မရှိဘူး तू ကခွင့်လွတ်ပြီးသားအဲ့တော့ကျွန်တော်တို့ကဖားနဲ့ငားနဲ့လဲခွဲသလိုဗရားနဲ့ရွှေနဲ့လဲတီးဖို့လိုတယ်နော်ရွှေကိုဖမ်းဖို့ကဗရားလိုတယ်အဲ့ဒီဗရားကိုဖမ်းဖို့ကကွန်းရိုးလိုတယ်အဲ့ဒါလဲနားလဲအောင်ကိုပြောချင်တာကိုပြောကိုလှုပ်ချင်တာကိုလှုပ်တဲ့ဟာကြီးကတော့နည်းနည်းမှားနေတယ်တော့ယူဆတယ်အဲ့တော့စကားပြောလေးတွေဆင်ခြင်ပေးကြပါကျေးဇူးပြုပြီးကျွန်တော်နာလို့ပြောတာမဟုတ်ဘူးကျွန်တော်တို့ကပူတော်ခံစားရသေးတယ်ကျွန်တော်တို့ပူတော်ခံစားရသေးတယ်ကျွန်တော်တို့ကရန်သူနိုင်ကျင်တာပေါ့ဒါလည်းနိုင်ပုံနိုင်နည်းရှိရလေဟိုတနေ့ကကျွန်တော်ပြောခဲ့တယ်လို့ထိုင်းကနေပြီးတော့ KNU ကိုတန်ကင်းတမန်ကင်းရထောက်ခံတယ်အဲ့ထောက်ခံတဲ့တော့ NASA ကနဲ့စောက်ပြဿနာတက်ပြီးတော့ဒီမြန်မာနိုင်ငံနဲ့ထိုင်းတန်ယုံကမြန်မာပြည်ကထွက်သွားပြီလားကဲထိုင်းနယ်စပ်မှာရှိနေတဲ့ဆက်ဆံရေးယုံနေရှိတယ်ဗျာအဲ့မှာ
ကဲလာဝကစီးတွေအကုန်လုံး KNU ရဲ့လာဝကစီးတွေကိုပဲထိုင်းရလက်ခံတော်မယ်လို့ပြောပြီးလား KNU ရဲ့ခွင့်ပြုချက်တဲ့ဗီဇာတွေကိုပဲထိုင်းရလက်ခံမယ်လို့ပြောပြီးပြီလားသူကိုယ်တိုင်ကငြိမ်းချမ်းရေးဆွေးနွေးပါဆိုလဲပွဲစားဆန်ဆန်စကားပြောတာလေသူ့နိုင်ငံအဲ့တော့စောကပြောသလိုပေါ့ကျွန်တော်တို့ကစိတ်ခံစားချက်တစ်ခုနဲ့လိုက်ပြောနေတော့အကုန်လုံးကသွေးကွဲမှာပဲညီညွတ်ရေးဘယ်တော့မှရောက်မှာမဟုတ်ဘူးဘယ်တော့မှလည်းညီညွတ်မှာမဟုတ်ဘူးနော်နေဝင်းဒုက္ခပေးခဲ့တာအခုချိန်ဒီပဲခင်ညွတ်ဒုက္ခပေးတယ်တန်းရွှေဒုက္ခပေးတယ်ကျွန်တော်တို့ကရင်တွေကကွဲနေတယ်မှန်တယ်ဒါတအိမ်ထဲမှာဟိုတအိမ်ထဲမှာအတူတူနေပြီးတော့မိသားစုကြီးတစုอ่ะကွာသူလောက်တာမကောင်းငါလောက်တာမကောင်းဖေကသမီးဘက်ပါသမီးကဖေဘက်ပါတဲ့လားမအေးကကြသားဘက်ပါအဲ့လိုဖြစ်နေတာမိသားစုကြီးတွေမှာအဲ့လိုဖြစ်နေတာပထွေးတွေမိထွေးတွေနဲ့ဖြစ်နေတာမဟုတ်ဘူးအဲ့ဒါတော့ခေါင်းထဲထည့်တာအောင်မိသားစုအိမ်ကြီးထဲမှာနော်ဖေနဲ့သမီးတွေကတစ်ဖွဲ့မအေးနဲ့သားတွေကတစ်ဖွဲ့အဲ့မျိုးတွေဖြစ်နေတာမိသားစုကြီးအဲ့ဒီမိသားစုကြီးကဘယ်တော့မှပြိုကွဲမှာတော့မဟုတ်ဘူးခဏလေးစောက်စကားများနေကြတယ်အဲ့မျိုးကျွန်တော်ခက်ရိုင်းရိုင်းပဲပြောမယ်ခဏလေးစကားများတယ်တယောက်နဲ့တယောက်နဲ့စိတ်ဆိုးနေတဲ့အဆင်ပဲရှိတယ်ဘာတွေဝေဖန်နေကြတာတော့အဲ့တော့ပြောချင်တာပါလဲဆိုတော့local PDF တွေရော PDF တွေရောအနေနဲ့တော့ကိုယ့်ဘောင်ကိုစဉ်းစားကြပါဗျာကျွန်တော်တို့တကယ်လို့ကျွန်တော်တို့ဘက်ကမတရားတာလောက်တာတယ်ဆိုတဲ့ဟာမျိုးကိုအထောက်ထားရှင်ပြောပါနော်ကျွန်တော်တို့တက်ဆိုင်တဲ့လူကြီးတွေကိုခါလဲဓာတ်ရိုက်တင်ပြပေးမယ်တက်ဆိုင်တဲ့အဖွဲ့အစည်းတွေကိုခါလဲပြောပေးမယ်ချိတ်ဆက်ပြီးတော့ကူညီပေးမယ်ကဲကျွန်တော်ဘာတွေထပ်လုပ်ပေးအောင်မလဲပြောနော်အဲ့တော့ကိုပြောချင်တဲ့စကားကိုကိုမပြောနဲ့နော်အလံတင်တဲ့ကိစ္စအနိုင်ရပါမဟုတ်နော်အလံတင်လိုက်တဲ့ကိစ္စအနိုင်ရပါတာမဟုတ်အလံတင်တဲ့ကိစ္စရဲ့အကြောင်းရင်းနောက်မှာအခြေအနေသဘောတရားတွေအများကြီးရှိတယ်ကျွန်တော်တို့တော့မပြန်ကစားခံလိုက်ရတယ်လေမသိလိုက်ပါနဲ့ကျွန်တော်တို့ဒီကရှိနေတဲ့လူတွေအောင်ပြန်ကစားခံရလေအရန်ကြောက်ဖို့ကောင်းတယ်နော်အဲဒါကြောင့်စကားတွေမကြုံကြပါနဲ့လို့ကျွန်တော်အနေနဲ့မေတ္တာရက်ခံတာကျွန်တော်ဘာမှမဟုတ်ဘူးပြောချင်လို့မဟုတ်ဘူးဟိုလူပြောလိုက်ဒီလူပြောလိုက်ဟိုလူပုတ်ခတ်ဒီလူပုတ်ခတ်စိတ်ဆန္ဒအရပြောပေမဲ့သဘောထားအရရန်သူဘက်ကလည်းဝါဒဖြန့်ကိုယ့်ဘက်ကအတိုက်ခံဆိုပြီးတော့ခွက်ခောက်ဇလုံးခောက်တဲ့လူတွေကလည်းဝါဒဖြန့်ရင်တော့တိတ်ဆိတ်မပြီးတော့ဘူးကျွန်တော်တို့လည်းခံစားရတာပေါ့ကျွန်တော်တို့ကပူတော်ခံစားရသေးတာပေါ့ကျွန်တော်တို့ရဲ့ရဲဘော်ညီငယ်တွေလေကျွန်တော်တို့ရဲ့ရဲဘော်ရဲဘက်တွေလေဘသူကအထိခိုက်ခံကြမှာတော့ဒါပေမဲ့ဆောနာပြောသူများတကာရဲ့ခြံဝင်းကိုရောက်ရင်တော့သူများတကာထားတဲ့နေရာမှာနေရမယ်သူများတကာရဲ့စီကံကိုလိုက်နာရမယ်အရေးနေနေအခက်ချိုးချိုးအရေးနေနေအခက်ချိုးချိုးဆိုတဲ့ဗမာစကားလို့တော့လုံးလို့တော့မရဘူးကျွန်တော်တို့3နှစ်လုံးလုံးအားလုံးလွှတ်ထားပြီးသွားပြီတော်လိုက်တော့နော်အဲ့တော့ပြဿနာပဲတက်နော်ဟိုကိစ္စတစ်ခုကိုရှင်းလို့မနိုင်တာပဲဖြစ်ဖြစ်တက်ဆိုင်ရာမိခင်အဖွဲ့အစည်းတွေရှိတယ်အကူအညီတောင်းလို့ရတယ်ဘယ်သူမှပြစ်မထားဘူးအဲ့ဒါတော့နည်းနည်းလေးယုံပေးပါနော်နောက်တစ်ချက်ကအောင်စရာစစ်ကြောင်းကြီးကမြောက်ဒီမျိုးကြီးရဲ့ဝင်သွားတဲ့နေ့ပြောကြပါဝေဖန်ကြပါပပဆက်ဆဲကြပါကျွန်တော်တို့လက်ခံပါမယ်ဆိုတော့နှစ်ခု9တဲ့ကိုစစ်အုပ်စုရအောင်ပွဲတွေခံပြီးတော့ပြင်ဆင်တာတွေလှုပ်လက်ပြီးတော့သူတို့ရှိမှစစ်သမီးတွေရှိတယ်အဲ့ကောင်မတွေကလာပြီးတော့အိုးစီပုံပေါင်းတီးပြီးတော့ဟိုတက်တန့်ရှင်းရေးလှုပ်လိုက်တယ်ဆိုလို့ရှိရင်တော့ကျွန်တော်တို့လက်ခံပေးမယ်နောက်ွယ်ကနေညှိနှိုင်းနေတော့ယုံတင်ကြောင်နေနဲ့မပြောနဲ့အဲ့ဒါအဆင်မပြေဘူးအားလုံးတော့ထိခိုက်တယ်ဘယ်သူကမှမညာဘူးဗျညာတဲ့လူတွေလက်ထဲကိုရောက်ရင်တော့ခင်ဗျားတို့ကလူညာခံရတာပဲမညာတဲ့လူတွေရှိတဲ့ဟာကိုမသိတာတော့ခင်ဗျားအားလို့ပဲဒါတော့နည်းနည်းလေးကိုစဉ်းစားကြပါဗျာကျွန်တော်ကတော်တော်ပေါက်လာပြီပြီးနဲ့နော်အဲ့ဒါကြောင့်နေရာတိုင်းမှာတရေတပတ်တွေရှိတယ်ဘလူးဆိုင်တီးဖို့တော့စောက်နေတယ်အဲ့ဒီချိန်ကျရင်တော့ကျမတို့မှားပါပြီဆိုတာကိုတရားဝင်ပြောလက်ခံပေးမယ်တချို့မှာအမှားတဲ့ဟာတွေတော့ရှိတယ်တာဝန်ယူပြီးဖြည့်ရှင်းရမှာတွေရှိတယ်အဲ့ဒါတွေလည်းကျွန်တော်တို့နားလဲတယ်နော်ကျွန်တော်တို့တောက်လျှောက်ပြောနေတယ်ဖြည့်ရှင်းပါအခုမှမဟုတ်ဘူး88ထဲကမှားလာတဲ့အမှားတွေအများကြီးပဲအခုမှမှားတာမဟုတ်ဘူးအဲ့ဒါလေးတော့ခေါင်းထဲထည့်တာပြီးတော့ကျွန်တော်တို့ကနှစ်ပေါင်း80ကျော်85နှစ်ပေါ့ဗျာဒီကရင်နေဆို85နှစ်ကျန်တဲ့တိုင်းရင်းသားတွေဆိုနှစ်ပေါင်း50တို့35နှစ်တို့နှစ်ပေါင်း30တို့ပေါ့နော်အစားရှိကြတာပေါ့စစ်ရဲ့တံကိုခံလာပြီးပြီလေရန်သူရဲ့လှည့်စားမှုတွေရန်သူရဲ့ရုပ်မာမှုတွေရန်သူရဲ့ကောက်ကျစ်မှုတွေအများကြီးကြုံရပြီးပြီဟုတ်လားမနေ့ကဟိုမှာသတင်းတစ်ပုဒ်တွက်ဖတ်လိုက်ရတယ် PDF တွေကတဲ့စစ်ရင်တန်းကိုတိုက်ခိုက်တာအောင်မြင်တယ်တဲ့သူတို့နှစ်ပတ်ညှက်ပိတ်နေတဲ့အချိန်မှာတဲ့အဲ့နာရှိတဲ့ရွာ3ရွာတဲ့ကူညီလို့သူတို့လွတ်မြောက်သွားတယ်တဲ့ဟောညနေခင်းလဲကြောက်အဲ့ရွာတွေအကုန်လုံးမီးပြကြပါ၄ဘက်၄လံတခါလဲရှေ့နောက်တောင်မြောက်တခါလဲမီးရှို့ပလိုက်တာအကုန်သွားတယ်လေအဲ့ဒါကြတော့ဘာမှမပြောကြဘူးလားကျွန်တော်မသိလို့မေးတာအဲ့ဒါကြတော့ဘာမှမပြောကြဘူးလားလို့နောက်တစ်ခုထပ်ပြောပြမယ်နော်မြောက်ပိုင်းမှာဖြစ်တယ်မြောက်ပိုင်းမဟာမိတ်ညီနောင်3ဘွဲ့ပေါ့ဗျာအဲ့ဒီညီနောင်3ဘွဲ့ခြားကြတဲ့အချိန်ကျဟေးလာနဲ့အောင်ပွဲခံတခိုးတွေကလည်းတလားချော်လဲရောက်ထိုင်နေလို့မသိမဲ့သူတို့ကမြောက်ပိုင်းအဖွဲ့ယူကူညီလိုက်တယ်လို့ပါလို့ ਨੇ ဟိုမှာအကျိုးစီးပွားကြောက်တိုက်တာ
သူတို့ဘက်ကအကျိုးစီးပွားလည်းရှိတယ်လွတ်မြောက်ခွင့်ဆိုတဲ့ဟာလည်းရှိတယ်တချို့ဟာတွေကစစ်ကကြပြာဆန်တယ်စစ်ကဗရေရီဆန်တယ်စစ်ကမိမလို့မိမရနိုင်တယ်စစ်ကမာယာများတယ်ဒါတော့နားလည်ဖို့လိုတယ်အဲ့ဒီမှာလူဘင်းကြိုက်လေးရေးပြီးတော့ဂုံစားတဲ့ပို့လေးတွေတင်ပြီးတော့ခွက်ခေါက်တဲ့ပို့လေးတွေတင်တဲ့ပုံမှာစီးမျောပြီးလိုက်ရင်တော့တေးကြတယ်အဲ့ဒါဒရောင်းစားတော်လန်ကြီးပဲဖြစ်မှာပဲနော်အဲ့တော့ပြောချင်တာကအခုသူကပြောတယ် KIA နဲ့ A နဲ့တိုက်တာလဲတန့်တယ်ဘာဖြစ်တယ်ညာဖြစ်တယ်တဲ့မြဲမှာဒါမြန်မာတနိုင်ငံလုံးမှာတပုံဆက်ယုံကတစ်ခုပဲရှိတယ်နော်မြန်မာနိုင်ငံမှာတပုံဆက်ယုံတစ်ခုပဲရှိတယ်နော်မြန်မာနိုင်ငံကိုတပုံဆက်ယုံမွေးထုတ်ပေးတာတနေရာပဲရှိတယ်အဲ့ဒါခေါင်းနဲ့ထဲတာနော်ကြီးကြီးကျယ်ကျယ်ခန်းခန်းနားနားတွေပြောမနေနဲ့ရှောက်ပြီးတော့ကိုလိုချင်တာဆွဲပြီးတော့အေးဗမာရှိတယ်လို့အေးကနေရာတိုင်းမှာရှိတယ်စောက်ကြီးစောက်ကျယ်ပြောမနေနဲ့အေးကနေရာတိုင်းမှာရှိတယ်နော်အဲ့တော့ကိုလိုချင်တဲ့နေရာကိုဆွဲပြောပြီးတော့ကိုလိုချင်တဲ့အပိုက်ကိုဖြတ်ညက်ကြတော့မလုံးနဲ့အဲ့ဒါတိတ်ပြီးတော့မှားသွားမယ်ကျွန်တော်တို့ကတမိုင်းရေးနေတာတယောက်နဲ့အဲတမိုင်းရေးတဲ့တဲမှာပြည်သူကရေးဖို့လိုတယ်လော်ဘီကရေးဖို့မလိုဘူးနောက်တော့ပြည်သူကလည်းလော်ဘီနောက်လိုက်ဖို့မလိုဘူးအမှန်တရားကိုသေးချာချာစင်ဆာဆာချင်းလှုပ်တက်ဖို့တော့လိုတယ်ဗျကျွန်တော်တို့ကဘသူ့ဘက်မှလိုက်ပြီးပြောနေတာမဟုတ်ဘူးလူတိုင်းမှာတော့စိတ်ခံစားချက်ရှိတယ်ခင်ဗျာအခုရခိုင်မှာစီတဘူးကို1000စီတလီတာဘူးကို1000ဘယ်သူသိတယ်ကျွန်တော်မသိလို့မေးတာစီတလီတာဘူး1000စံတအိတ်ကို3သိန်းဖြစ်နေတယ်ကဲခင်ဗျားတို့ဘယ်သူသိလဲအင်တာနက်လိုင်းနေလည်းမရဘူးစားလို့တောက်လို့ဝယ်ဖို့တောင်မှအဆင်မပြေဘူးချိုးနေရတယ်ပါဘယ်သူသိလဲဘယ်သူမှမသိဘူးလေအေးနိုင်တာပဲသိတယ်အေးဒီရခိုင်နော်အာရခပြည်မှာရှိနေတဲ့ဆိုတော့ရခိုင်ပြည်နယ်မှာရှိနေတဲ့ရခိုင်ပြည်နယ်သားတွေဘယ်လောက်ဒုက္ခရောက်လဲခင်ဗျားတို့အဲ့ဒီဒုက္ခကိုမမြင်ဘူးသူတို့ရဲ့အောင်ပွဲဝယ်မြင်တယ်အဲ့ဒီအောင်ပွဲရဲ့အနောက်မှာပေးဆက်မှုတွေအများကြီးမပြောတာတချို့ကမျိုးသိပ်ထားတာအဲ့ဒါလေးတော့သိဖို့လိုတယ်ဗျနော်တခါနေတိုင်းနေတူဝါကြီးလိုက်လွှင့်ရတာကြတော့တိတ်အဆင်ပြေတော့ဘူးအဲ့လိုလွှင့်ချင်အောင်လဲတမင်သက်ဆွသလားလို့တခါညကိုလည်းစဉ်းစားတယ်ကိုမသိတဲ့အရာကိုမသိသလိုနေတာကောင်းတယ်နော်အဲ့တော့နောက်ဆုံးအချိန်ပြောပြမယ်အဲ့နှစ်ခွန်5ကြီးမှာစစ်တပ်ကဝင်ပြီးနေရာယူလိုက်တယ်လို့ပြောတဲ့လူတွေအဲ့မှာအိုးစီပုံပေါင်းတွေဖဲကြိုးဖြတ်ပြီးတော့အဆောက်အဦတွေပြင်လိုက်ပြီလားအောင်စရစစ်ကြောင်းကြီးကမြောက်ဒီမျိုးတွေဝင်သွားပြီလားအေးအဲ့ဒါဆိုရင်ဟုတ်တယ်ကျွန်တော်တို့ရုပ်မာလားကျွန်တော်တို့ချနှင်းသွားတာကျွန်တော်တို့မှာဥပဒေရှိတယ်ကျွန်တော်တို့မှာဖွဲ့စည်းပုံရှိတယ်ကျွန်တော်တို့မှာတာဝန်ယူမှုတာဝန်ခံမှုရှိတယ်သူတို့ရှင်းရမယ့်ဟာတွေအများကြီးပဲတချို့ဟာတွေကျွန်တော်တို့ကဒီအချိန်မှာတိတ်ပြောလို့မကောင်းလို့မပြောတာအဲ့တော့ကိုဘာနာကိုစဉ်းစားပါဗျာမီဒီယာကတင်တဲ့သတင်းကအမှန်ဆိုရင်တော့အဲ့ဒီခေတ်သစ်မီဒီယာကိုသွားပြီးတော့ကြောကြသူတိန်းတာလေ तू ကမြောက်ဒီမျိုး तू စတိန်းတာနော်ခေတ်သစ်ကစတိန်းတာအဲ့တော့သတင်းသမားတွေလည်းကျွန်တော်တို့ကပြောချင်တာမျှမျှတတလေးရှိပြီဖို့သတင်းရင်းမြစ်ဆိုတာအစအနေဆုံးသိရှိနားလည်ဖို့ကျွန်တော်တို့ကန့်လိုက်တယ်ဆိုတာ KNU ကချက်ချင်းတော့စာထုတ်ပလိုက်ရတယ်သတင်းမီဒီယာကျင့်ဝတ်နဲ့သတင်းမီဒီယာရဲ့လိုက်နာရ KNU ပြည်နယ်မှာသတင်းယူဖို့တော့မှကျွန်တော်ချက်ချင်းဥပဒေကအမှန်ကကျွန်တော်တို့ဒီအချိန်မှာထုတ်ရမှာမဟုတ်ဘူးစောတယ်ဒါတက်ပြောရင်စောတယ်ဒါမလုပ်လို့တော့မရတော့ဘူးဆိုပြီးတော့ဥပဒေပါထုတ်လိုက်ရတဲ့အဆင့်ရောက်သွားတယ်ဥပဒေပါထုတ်လိုက်ရတဲ့အဆင့်ရောက်သွားတယ်အဲ့တော့စဉ်းစားပေါ့ဗျာကျွန်တော်တို့ကဘယ်လိုသတင်းမျိုးကိုမှအတီးပြုလို့ရမှာလဲဘယ်လိုသတင်းမျိုးကိုနားထောင်ရမှာလဲဆိုတာတချို့နေရာတွေမှာသတင်းမီဒီယာတွေလည်းဗတ်မလိုက်ကြပါနဲ့ကိုလိုရာဆွဲပြီးမပြောကြပါနဲ့အဲ့ဒါအဆင်မပြေဘူးနော်အဲ့တော့ကိုချင်းတယောက်နဲ့ကြားမှာမင်းကဆရာလားငါဆရာလားလဲကျွန်တော်ခြေရလိုက်တိုင်းနေတာမဟုတ်ဘူးကိုပြောတဲ့စကားတွေကိုကိုတောင်းယူရမယ်နော်ကျွန်တော်တို့ပွဲမပြီးသေးဘူးနော်ကိုပြောတဲ့စကားတွေကိုတောင်းယူရမယ်ကျွန်တော်အထာလေးနဲ့ပြောသွားတဲ့ဟာတွေတော့ကိုယ့်ဘောင်ကိုတေချာလေးပြန်ပြီးတော့ revision ပြန်ကြည့်ပါဗျာနောက်ကျောင်းကိုပြန်လှန်ကြည့်ပါစာအုပ်ဆိုတာအကောင့်ထားတာမဟုတ်ဘူးတအုံလုံးဖတ်ပြီးလို့ကိုမမိတဲ့နေရာကိုစာမျက်နှာမှတ်ထားရမယ်အဲ့စာမျက်နှာကိုပြန်မှတ်လိုက်ခင်ဗျားတို့ဘယ်နေ့မှာဘာစကားပြောလဲပြန်မှတ်ထားကျွန်တော်တို့မှတ်ထားတယ်အကုန်လုံးနော်အဲ့တော့ကျွန်တော်တို့ကပြောချင်လို့ပြောနေတာမဟုတ်ဘူးပြောတဲ့တယ်ထင်လို့ပြောပေးတာတချို့နေရာတွေမှာကကိုအထင်နဲ့ပြောလို့မရဘူးနောက်ပြီးတော့ lobby ဆိုတာဘယ်လိုကောင်စားတွေလဲဒီသတင်းရင်းမြစ်ကိုရေးလိုက်တဲ့လူကဘယ်လိုပုံစံမျိုးနဲ့ရေးတာလဲတချို့နေရာမှာတွန်းအားပေးလို့မရဘူးတွန်းအားပေးအမှားပါတယ်အဲ့တော့အမှားမျိုးကျူးလွန်အောင်လို့တမင်သက်တွန်းချနေတာလားဆိုတာတော့ကျွန်တော်တို့ကလည်းစဉ်းစားနေတာပဲဒါနဲ့လူတိုင်းမှာခံနိုင်ရရှိသွားပြီဗျကျွန်တော်တို့နှစ်ပေါင်း80ကျော်စစ်တိုက်လာတာနှစ်ပေါင်း80ကျော်ဝါရဖြန့်ချီခံလာရတာအဲ့တော့ကျွန်တော်တို့ဒီဘက်ကတောင်ပိုင်းကအရေးထူသွားပြီအဲ့ဒီအရေးထူတဲ့ပုံမှာတော့ထိုးခွဲဖို့တော့ဆက်မစဉ်းစားနဲ့ခင်ဗျားတို့ပေါက်စိန်နဲ့လည်းမရဘူးเนาะဂျင်ကလီနဲ့လည်းမရဘူးခင်ဗျားတို့စကလုံးနဲ့လည်းမရဘူး
အေးရကျေးဇူးနော်အဲ့တော့အားလုံးကိုကျေးဇူးတင်တယ်အဲတောင်ပိုင်းကိစ္စနဲ့ပတ်သက်ပြီးတော့အချိန်မရောက်သေးဘူးပဲကျွန်တော်ပြောရမယ်ဝေဖန်ဖို့စောသေးတယ်လို့ပဲကျွန်တော်ပြောချင်တယ်နော်နောက်ဆုံးပိတ်ကတော့ဝေဖန်ဖို့စောသေးတယ်လို့ပဲကျွန်တော်ပြောချင်တယ်နော်ပြဿနာရဲ့သတင်းအမြင့်မြင့်ကိုတေချာစစ်စစ်ငါခြုံငုံသုံးသပ်ဖို့တော့လိုတယ်တချို့နေရာမှာတွန်းပို့တူလို့မလုပ်နဲ့နော်အားလုံးကစောင့်ကြည့်နေတာအဲ့တော့စိတ်ခံစားချက်လေးတွေကိုလျှော့ပြီးတော့အလုပ်ဖြစ်မြောက်အောင်လုပ်ကြပါနော်စိတ်ခံစားချက်လေးတွေကိုလျှော့ပြီးတော့အလုပ်ဖြစ်မြောက်အောင်လုပ်ကြပါအဲ့တော့ဒီတောင်ပိုင်းမှာရှိနေတဲ့ PDF ညီကိုရဲဘော်တွေအားလုံးကိုကျွန်တော်တို့ကလက်လန်းမီဒီယာကူညီပေးနိုင်တယ်များကူညီပေးမယ်အဲ့တော့မတရားတာလုပ်တာလားအနိုင်ကျင့်ခံရတာလားစော်ကားခံရတာလားကျွန်တော်တို့ဒီလိုအချင်းချင်းကြားမှာချိတ်ဆက်ဆောင်ရွက်ပြီးတော့ကျွန်တော်တို့ကူညီနိုင်တာကူညီပေးပါမယ်เนาะအားလုံးကျေးဇူးတင်တယ်